Yeah, man, no? Chu sa rai, aumila, siya, chu lu ri pyo lo, parami pa ma ya de. Ara ku na ma le lu ba de, thu ba, no? Aro, chu sa yin, chu sa de, chu ya ba de. Allah hat da ma phit. Man ne, chu ri le pyo le, chu sa yin aumien ne lo pyo de. Apwe de le tat tat shi de lo, chu sa dai le ma aumien ma bu so de, tu ri pyo da le shi. Tu a dai da, tu a lyaung ne tu lo, no? Ho, pyo ja da de, no? ကျိုးစားတိုင်းမအောင်မြင်ဘူးဆိုတာနီးလန်းမှားနေလို့လည်းဖြစ်တတ်တယ်။နီးမှန်လမ်းမှန်ကျိုးစားရင်အောင်မြင်တယ်။ဒါကတော့အမှန်ကန်ဆုံးစကားတရားပဲเนาะအမှန်ကန်ဆုံးတရားပဲ။ကျိုးစားတိုင်းမအောင်မြင်ဘူးဆိုတာအမှားကြီးကျိုးစားနေရင်တော့မှန်ကန်တဲ့လမ်းကိုမရောက်နိုင်ဘူးလေ။အလွဲကြီးတော့မရောက်နိုင်ဘူး။ဟုတ်တယ်မလား။ကိုချစ်ချင်တဲ့အရာကိုလုပ်တဲ့အခါမှာနီးမှန်လမ်းမှန်အတိုင်းလုပ်မှအောင်မြင်တာကိုเนาะဒါကြောင့်ကျိုးစားတိုင်းမအောင်မြင်လဲနီးလမ်းမှန်သလားဆိုစဉ်းစားဒီသဘောမျိုးလေးပေါ့နော်ခုနကတကားဖွင့်တာနဲ့ပတ်သက်လို့ကိုကတကားကိုပိတ်ထားတယ်လော့ချထားတယ်ကိုမှခီးမရှိဘူးတော့မရှိဘူးအတင်းခေါင်းနဲ့တိုက်ဖွင့်နေတယ်ပခုံးနဲ့တိုက်ဖွင့်နေတယ်ဘယ်လိုလို့ပွင့်မှာသူကျိုးတော့ကျိုးစားနေတာပဲဒါပေမဲ့မပွင့်နော်စတိုရီလေးတစ်ခုလည်းရှိတယ်လေနော်ဒီနှလုံးသားအာဟာရပုံမြင်လေးတွေမှာကြားဘူးမှာပဲရင်းကောင်းတကောင်းမှန်ကိုခေါင်းနဲ့တိုက်ပြီးတော့နော်တစ်ဖက်ကိုရောက်ချင်လို့မှန်ကိုနော်သူ့ရဲ့ခန္ဓာကိုယ်နဲ့တိုက်ပြီးတော့စူးစမ်းနေဒါပေမဲ့သူမအောင်မြင်ဘူးဒီဘောင်ပေါ်မှာပဲပင်ပန်းပြီးတော့เนาะအတောင်ချောင်းပြီးကျပြီးတော့ပေဆုံးသွားရင်ကောင်းလေးစူးစမ်းရှာဆွဲလဲရှိတယ်လုံလာတဲ့ဝိရိယလဲရှိတယ်မသိမချင်းလဲစူးစမ်းတယ်အသက်ထွက်တဲ့ဒီကိုစူးစမ်းတယ်ဒါပေမဲ့မအောင်မြင်ဘူးဆိုတာ तू ကနီလန်းလွဲနေတာလဲဖြစ်တယ်ဟုတ်တယ်เนาะနီလန်းလွဲတယ်ပွင့်နေတဲ့တကားပေါက်ကိုရှာဖွေပြီးတော့ထွက်ရင်လွတ်နိုင်ပေမဲ့ပိတ်နေတဲ့မှန်ကိုပဲမဖြစ်နိုင်တဲ့လမ်းကိုအတင်းခေါင်းနဲ့တိုက်ပြီးစူးစမ်းနေတော့မဖြစ်လာနိုင်ဘူး။ဒါကခုနကစကားလေးကိုပြောပြတယ်။နော်ဒါပေမဲ့ဘယ်လိုစူးစမ်းအားထုတ်မှုမျိုးမဆိုမစူးစမ်းပဲတည်သွားတာထက်စာရင်တော့စူးစမ်းရင်းနဲ့နော်တည်ဆုံးသွားတာကတော့အကောင်းဆုံးပေါ့နော်ဒီနေ့အပြင်လုံလဝရိယမထုတ်ဘဲနဲ့တည်သွားတာထက်စာရင်တော့စူးစမ်းအားထုတ်ပြီးတော့နော်ဘဝတစ်ခုပြီးဆုံးသွားတာလည်းပို့ပြီးအကျိုးရှိတယ်အဲ့တော့စူးစမ်းခြင်းမှာအကျိုးရလက်ရှိပါတယ်စူးစမ်းရင်စူးစမ်းတဲ့အကျိုးကိုခံစားရမှာမစူးစမ်းရင်မစူးစမ်းတဲ့အကျိုးကိုတော့ခံစားရမှာเนาะဒါကြောင့်ပါရမီဆိုတာဇွဲပဲပါရမီဆိုတာလုံလဝရိယပဲပါရမီဆိုတာအတိတ်ကအထုံးပါရမီကိုပဲပြောတာလက်ရှိပစ္စုပန်စူးစမ်းအားထုတ်မှုကလည်းလူတစ်ယောက်ရဲ့ပါရမီပဲเนาะအဲ့တော့ပါရမီပါလာလို့အောင်မြင်တယ်ဆိုတာအမှန်တော့ပါရမီဆိုတာသူ့ရဲ့လုံလဝရိယကံကောင်းလို့အောင်မြင်တာဆိုတာတက်ဇွဲကောင်းလို့အောင်မြင်တာလုံလဝရိယကောင်းလို့အောင်မြင်ကြလုံလဝရိယကောင်းတယ်ဆိုတာကခုနအလုတ်ကိုစူးစမ်းလို့ဖြစ်တယ်နော်အလုတ်ကိုစူးစမ်းလို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနော်နီးလန်းမှန်ကန်စွာနဲ့တော့စူးစမ်းထုတ်ပါစူးစမ်းလို့မအောင်မြင်သေးရင်ကိုပါမှားနေလို့တလဲနော်ကိုပါလုံနေလို့လဲဒီနီးလန်းဒီကျင့်စဉ်နဲ့အောင်မြင်မှုပန်းနိုင်မရောက်သေးရင်ဘယ်နီးလန်းဘယ်ကျင့်စဉ်ဟာအောင်မြင်မှုလမ်းကိုရောက်စေတော့လမ်းလဲဆိုတာရှာဖွေရမှန်ကန်တဲ့လမ်းကိုတွေ့တယ်မှန်ကန်တဲ့ကျင့်ကြံမှုကိုတွေ့ရင်အဲ့ဒီစူးစမ်းအထောက်အမှုနဲ့ပေါင်းလိုက်အောင်မြင်မှုကပို့ပြီးတော့မြန်ဆန်ပါတယ်เนาะမြန်ဆန်ပါတယ်ရမယ်เนาะโอเคအခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်